ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးသောမှာကတော့ပကံရဆွေနဲ့ကလူစွမ်းကောင်း3ဦးနောက်ဆုံးမှာဖြစ်ပျက်ခဲ့ရတဲ့အဆုံးသတ်ဤကုန်းအကြောင်းကိုတင်ဆက်ပေးမှာပါဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေစဉ်နေ့တိုင်းပြည်ရင်းပြည်ပသုတရတဆောင်းလွင်တို့နဲ့အတူဖြစ်ရမန်းတဲတဲ့ရင်မိုးကိုတွေ့စကြောင်းတွေကိုဆင်ဆက်မပြတ်တင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ရဲ့ဤအောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ပကံရဆွေနေကလူစွမ်းကောင်း3ရဲ့အဆုံးသတ်ဤကုန်းကိုပြောရမယ်ဆိုရင်တော့ပကံထီးနှံကိုကျန်းစစ်သားဆက်ခံပြီးတဲ့နောက်နေမှာပဲငလုံးလည်းပဲညာဦးဖီနဲ့ငထွေယူတို့ကိုပကံကိုစွန့်ခွာပြီးထွက်ပြေးရပါတယ်။ဘာဖြစ်လို့လဲဆိုတော့မနီဆန္ဒနဲ့ကျန်းစစ်သားတို့ဇလန်းမှာဖောက်ကောင်လုတ်ပေးကြလို့ဖြစ်ပါတယ်ရှင်။ငထွေယူအဲ့ဒီအချိန်ကတညင်းလို့ခေါ်တဲ့တန်ရင်ကိုပြေးခဲ့ပြီးတညင်းမှာမမတူဦးနဲ့အိမ်အောင်ပြုပေးတဲ့နောက်တန်တော်ရီအောက်စင်းနဲ့လိုက်ဝတ်ပြီးတန်းရီပွင့်ပြီးထန်းညက်ချက်တယ်လို့သိရပါတယ်။ထန်းညက်ကိုအပင်ပေါ်ကမချခင်လက်ပံပွင့်စင်ပြီးအရသာထုခဲ့အောင်လုပ်တဲ့အတွက်ငထွေယူရဲ့ပုံဆိုင်ဟာအတော်ကိုရေပန်းစားခဲ့ပါတယ်။သူတို့ဟာထိုခေတ်ထိုကာကပုရိသယောက်ျားများသာမကမိန်းမများကပါအားပေးတဲ့တီနာမည်ကြီးခဲ့ပါတယ်။ထရီတကူနဲ့ရွာကြီးနှွေရွာပါထတ်တိုးလာခဲ့ပါတယ်။အဲ့ဒီရွာကတော့ခါရန်ယနေ့ခရန်နဲ့ကျုံးဟာယနေ့၃ခွာလို့ဖြစ်ပါတယ်။ငလုံးလက်ဖဲကတော့ကုသိန်လို့ခေါ်တဲ့ယနေ့ပသိန်ဆိုတဲ့စိတ်ကမ်းမျိုးလေးကိုထွက်ပြေးခဲ့ပြီးအဲ့ဒီမှာစီးပွားပြက်ပြီးအုတ်တာဆိုတဲ့ရက်ကိုရောက်ရှိခဲ့ပါတယ်။မြေလဲဆုံမရလဲဆုံနဲ့ငလုံးလက်ဖဲအုတ်တာပကူးကိုရောက်တဲ့အခါဘာလို့ရမှန်းမသိတဲ့အတွက်လက်ကွက်တီတွေကငရဲ့နှွေဖမ်းပြီးတငါတဲ့အလုပ်ကိုလုပ်ခဲ့ပါတယ်။တငါတဲ့လက်ဖဲဆိုတဲ့နိမိတ်သာတွင်သွားတဲ့စီးပွားမတက်ခဲ့ပါဘူး။ဒါနဲ့တရက်စိတ်တူတူနဲ့သူ့ဖမ်းထားတဲ့ငရဲ့တွေကိုဓာတ်နဲ့ခုတ်ပြီးတဲပေါ်ပြစ်တင်လိုက်ပါတယ်။၃ရက်ကြာလို့တတိယမှာပြန်ယူကြည့်တော့ငရင်သားဟာ၆တွေ့ပြီး၅သားလည်းကြည်နေတာသတိထားမိပါတယ်။ဒါနဲ့မိဖို့ရဲပြစ်ထည့်ပြီးစားကြည့်ရကနေငရင်၆ရဲ့အရသာထူးခဲပုံကိုမတော်တဆတွေ့ရှိခဲ့ပါတယ်။အုတ်တာပကိုးနယ်မှာငရင်၆စားတဲ့စာရာရီဟာအဲ့ဒီငလုံးလဖဲရဲ့ကျေးဇူးကြောင့်လို့ဆိုပါရရှင်။ငရင်ချောက်ဟာစစ်တွတ်တဲ့ခါရိတ်ခါဖြစ်လာပါတယ်။ဘုံကြီးချောင်းစက်တီတိုက်တဲ့ထဲလူတွေရိတ်ခါဖြစ်ပြီးတင်ငင်ကမိတ်ဆွေရင်းငထွေရွေးပုံစံကိုလက်ဆောင်ပေးရကနေငရင်ချောက်ဟာအမီးဖြစ်လာခဲ့ပါတယ်။ငရင်ချောက်လုပ်ငန်းနဲ့ကြီးပွားထားတဲ့ငလုံးလဖဲဟာမရသောအောင်ထည့်ယူပါတဲ့ရှင်။တင်္ဂါလုပ်ငန်းနဲ့ကြီးပွားရတာအဖြစ်ကြီးလာတဲ့ကောင်းမှုကုသိုလ်လုပ်ခြင်းနဲ့ဆိုပြီးတွေးမိရကဖះအသုံးစုတီးပြီးလှူခဲ့ပါတယ်။အဲ့ဒီဖះအသုံးစုကိုထိမ့်သိမ့်ဖို့ရမင်းကြီးမင်းရင်ငယ်မရလက်သုံးယောက်စလုံးကိုတာဝန်ပေးခဲ့ပါတဲ့ရှင်။အထောက်ထားဖြင့်အဲ့ဒီဖះအသုံးစုဟာဒီနေ့ပကိုးတက္ကသိုလ်အနောက်ဘက်ကရမှာယနေ့ထက်တန်ရှိနေပါသေးတယ်ညောင်ပီးရေးကြိုက်တယ်ညောင်ပီးဟာပကံကားထွက်လာတော့လူပြိုကြီးဖြစ်ပြီးငထွေရွေတညင်တလဲငလုံးလပယ်ရဲ့ပသိမ်ကိုတလဲလိုက်နေခဲ့ပါတယ်ငလုံးလပယ်ပသိမ်မှာစီးပွားပြက်လို့ပကိုးပြောင်းသွားတော့လိုက်မသွားပဲပင်လေကူးကုံသိမ်းမောပေါ်တက်ပြီးလှေသမားဖြစ်လိုက်သွားရကကော့တောင်ဆိုတဲ့ယနေ့ကော့တောင်နေရာကိုရောက်လာခဲ့ပြီးလှေလုသားလုရတာစိတ်ကမပါစီးပွားရေးလုဖို့စိတ်ကမပါဒါနဲ့ရှိတဲ့ငွေလေးလှေတစ်စီးဝယ်တဝယ်တက်မယ်ဆိုပြီးတက်လာရကကော့ဆောင်နဲ့ညီးတဲ့ကျွန်းနာမှာခဏဝင်ရနားရကနေရေချိုးနေတဲ့စလုံးမတူနဲ့လက်ထက်လိုက်ပြီးသူနာရှိတဲ့တမ်ချုပ်သုံးလေးလုံးလောက်ကောက်ပြီးချွေရကညောင်ပီးနဲ့စလုံးမညာကြခဲ့ပါတယ်။တသက်လုံးလူပြိုကြီးလှုပ်လာတဲ့ညောင်ပီးကတမ်ချုပ်စာမိသွားခဲ့ပါတယ်။သူလည်းမင်းအား၃ယောက်ယူရမှာအကောင်စလုံးမချီချီသာရွေးယူခဲ့တယ်လို့သိရပါတယ်။ဒီနေ့နဲ့ညောင်ပီးဆိုတာကော့တောင်ကနေရင်းပိုင်40ကွာမှတည်ရှိနေပြန်ပါတယ်ရှင်။ဒီလိုနဲ့ပဲသူရဲ့ကောင်၃ရဲ့ဘဝအဆုံးတကူနှုတ်ရဆွင်တော်၎င်းပစက်ရဆွင်တော်၎င်းဆွေယူစကားပြီးရှိကြကြောင်းတင်ဆက်ပေးလိုက်ပါတယ်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်ဒီချိန်ပြပြီးနားဆင်ခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်ယူဆချက်တွေကိုလည်းကောမမဝန်ရောင်းဆွေးနွေးပေးဖို့ယနေ့စွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်နော်ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့နေ့ရက်တွေကိုပန်းဆိုင်နိုင်ကြပါစေရှင်